အောင်ပြန်ပြီဗျာအောင်ပြန်ပြီလို့ပြောရင်လည်းယုံမှာမဟုတ်ဘူးเนาะအဲ့တော့မနေ့ကကျွန်တော်ပြောတယ်1 2 4 5 6အခွေအဲ့ဒါလုံးမိုင်အခွေဒါစက်တမီငိမ့်ပေါ့เนาะဒါတည်းများမဟုတ်ဘူးအင်ကမီသားစုဝင်တွေကိုကျွန်တော်เนาะတောက်ကြမကြောပေးထားတာအဲ့ဒါ9ပေးထားတာเนาะအဆင်ပြေသွားတော်တော်လို့လှလှပပတယ်အဆင်ပြေသွားတယ်အဲ့တော့အခုဂျာရာဘေးတောက်ကြနှစ်ရက်တော့ကိုအင်ကမီသားစုတွေတော့ကျွန်တော်ခဏလေးရှာပေးထားတယ်တော်တော်လေးတဲ့မဆိုးဘူးဒါပေမဲ့ချုံချက်တစ်ခုရှိတယ်အဲ့ဒီကနန်းကတနေ့ကိုတစ်ခုပေါ့နော်ဥမာဒီနေ့ကိုကျွန်တော်တစ်ပေမနှက်ဖြန်ဆိုနှစ်ဖြန်ဖြစ်မယ်ဒါပေမဲ့တစ်ကိုမနှက်ဖြန်ကြဆက်စောကြမလို့အဲ့လိုပုံစံမျိုးဖြစ်နေမယ်ဒါလူဟောင်းတွေတော့တည်တယ်လူတစ်တွေတော့တည်မှာမဟုတ်ဘူးเนาะကဲထားလိုက်အဲ့ဒါတွေမပြောခင်ကျွန်တော်ဈေးကွက်ကိုစကြည့်ပြန် modern internet เนาะအဲ့တော့ modern internet ကိုကြည့်လိုက်တဲ့အခါကျတော့ဘာထူးခြားလဲဆိုရင်ကဲလက်မတွေနှိပ်ပြပါအောင်เนาะကျွန်တော်ဒီဘက်ကနေ modern internet ကိုကြည့်လိုက်မယ်အော်မဆိုးဘူးเนาะ break ကcomplain နဲ့ the break ဟုတ်လားနော်လာတော့လာတယ်1938ဆိုတော့ complain နဲ့ the break မဆိုးဘူးအဲ့တော့ကျွန်တော်ပြောမယ်ရွှေကီးတွေကပေါ့နော်တေချာနားထောင်ပြပါဒီနေ့ဂျာတာပရင်းရဲ့တရက်စာရွှေကီးကတစ်လေးခွန်ဆိုတဲ့ရွှေကီးပါနော်တစ်ရလေးခွန်ရဆိုတဲ့ရွှေကီးပါဒါပေမဲ့ကျွန်တော်တို့အဲ့ရွှေကီးကိုဘာနဲ့ကတ်မလဲဆိုရင်ဘာနဲ့ကတ်မလဲဆိုရင်အဲ့ဒါမပြောခင်6လိုင်းနေလို့ရှိတာလက်ရှိ6သလုံးပဲကြံတော့ရနော်စဉ်းစားကြည့်6ရဲ့ကျွန်တော်ဘာကြံမလဲဆိုရင်အပူးရဲ့ကြံတယ်ညီကိုလည်းထွက်ပြီးသွားပြီပါဝါလည်းထွက်ပြီးသွားပြီနက်ခတ်လည်းထွက်ပြီးသွားပြီနော်ပရိဒါလည်းထွက်ပြီးသွားပြီညီကိုနှစ်ချိန်ရိုက်ပြီးသွားပြီဆိုတော့ကျွန်တော်တို့တွေတတိထားမှာကအပူးတွေကများတော့ဖြစ်လာတတ်တယ်ဒါပေမဲ့ညီကိုနှစ်ချိန်ပြီးတော့သူကပါဝါလာဆင်းသွားတယ်အဲ့ဒါချွန်းချက်ပေါ့နော်ကဲအဲ့ဒါမပြောခင်ခုနတလေးခွန်ကိုကျွန်တော်တို့ဘာနဲ့ကတ်မလဲဆိုရင်2နဲ့ကပ်ပေးပါ2ရ8နဲ့ကပ်ပေးပါတော်တော်လေးကိုလှတဲ့မင်္ဂလာရှိတဲ့ဂျာရာဘေးနှစ်ဖြစ်မဲ့ကျွန်တော်အကောင်းဆုံးရွေးချယ်ပေးထားတယ်အခုဆိုကျွန်တော်တေချာလေးလှလှပပဖော်မူလာအသစ်တွေတွေကိုကျွန်တော်ကျွေးနေရအောင်မျိုးလို့နော်နေ့တိုင်းမနေ့ကဆိုတဲ့9နှစ်ကျွန်တော်တို့တနေ့ကအင်္ဂါနေ့ကဆိုရင်လည်းကျွန်တော်တို့ဗာလေးရတယ်ဆိုရင်3လေးနော်4ရတယ်တနေ့နာနေ့ကဆိုရင်ကျွန်တော်တို့87နော်နေ့တိုင်းပေါက်နေတယ်အဆင်ပြေနေတယ်နော်ကဲလက်မလေးနေပေးခြင်းအပကျော်တို့မင်္ဂလာရှိတဲ့ဂျာရာဘေးကိုဂျာရာဘေးနေ့ကိုအတူတူပိုင်ဆိုင်ကြပါမယ်လက်မလေးနေပေးပါအောင်